မမေကအဲ့ဒါဘတ်ဆော့ဖြစ်တီလုံနေအကြပြီဒါမဲ့အခုတကယ်ဆိုလို့ရှိရင်မမေမွေးနေအခုဒီလပေါ့နော် January 24ဆိုသူ့မွေးနေအဲ့သူ့မွေးနေမှာတော့ထုတ်ချင်တာဒါပေမဲ့လည်းအကြောင်းမျိုးမျိုးနဲ့ပေါ့အဲ့လိုထုံးစံအတိုင်းပေါ့နော်ကြာနေတဲ့အခါကျသူကမွေးနေကိုမမှီလောက်တော့ဟုတ်ထင်တယ်အခုအရန်ကတ်ပြီဆိုတော့အဲ့မမှီလဲကိစ္စမရှိဘူးတဲ့ဟိုအဲ့နေ့ရေလို့မဟုတ်ဘူးပေါ့နော်ပြီးတဲ့အချိန်ကိုထုတ်မယ်ဆိုပြီးတော့သူလှုပ်ထားတယ်အဲ့ဒါကသူကနှစ်လဲကြာနေပြီသူလှုပ်နေတာလဲကြာပြီပေါ့နော်ပြီးတော့အခုသူကဟိုဆိုးနိုင်သေးတယ်ပေါ့လေအဲ့လိုဆိုးနိုင်တော့လေးမှာသူအဲ့လိုမျိုးလေးတစ်ခွေလေးမြန်မြန်ထုတ်လိုက်ခြင်းလဲဆိုတော့အဲ့ဒါကိုသူတေချာလေးလှုပ်နေပါတယ်တကယ်လဲကောင်းပါတယ်အမအိုအစ်စ်မှာပဲလှုပ်တယ်ဆိုတော့အမလည်းမြင်သားထောင်ကြိုက်ကြပါအဲ့ပေါ့သူကအသက်80မှာပြန်လို့ရဆိုတော့လေသူ့အတွက်ကလေတချင်းနေရဟိုအရင်ပင်မန်းတာပေါ့နော်တပုတ်တပုတ်ဆိုရငယ်ငယ်တုန်းကလိုမျိုးတော့အရင်မဆိုးနိုင်တဲ့အခါကျတော့သူအချိန်ယူရတယ်လေတပုတ်တပုတ်ဆိုမယ်ဆိုလို့ရှိရင်အဲ့ဒီနေရာအရေးလဲဝါရမယ်အားလဲပြည့်ရမယ်အဲ့လိုမျိုးမှတစ်ခါကျရင်ဆိုပြီးတော့မှအသိနေမကောင်းဆုံးပြန်သွားတယ်အဲ့လိုမျိုးလဲရှိရဆိုသူတော်တော်ကြီးကိုအချိန်ပေးရတယ်ပြီးတော့တီးတာဆိုလို့ရှိရင်သူကမကြိုက်ဘူးဆိုတော့နောက်ပြန်တီးခိုင်းမြအောင်အဲ့လိုမျိုးနဲ့သူကကြာတာတော်တော်ကြီးကိုသူစူးစမ်းအားထုတ်ထားတယ်တချင်းပုံစံလေးရေလဲ version နဲ့အကုန်ပြောင်းလိုက်အရှိတာပေါ့သူကပေးနာထောင်တယ်လေပေးနာထောင်တချို့ဟာလေဆိုအရန်အဲ့လိုတီးလုံးကတအားစမ်းနေအောင်ပါရှိတယ်အဲ့လိုမျိုးဆိုလို့ရှိရင်ဟဲ့ဟိုကြိုက်မှကြိုက်ကြပါမလားကိုကအဲ့လိုမစိတ်ပူတာပေါ့မမကြည့်လို့ပါအဲ့လိုမျိုးပြောသူကသူကြိုက်တယ်ဆိုတော့သူလှုပ်လိုက်တာပေါ့နော်ဒါမဲ့လေကောင်းပါလေအမကတော့စိတ်ပူတာကြတော့လေအဲ့လိုမျိုးသူနဲ့အသက်အရွယ်နဲ့အဲ့လိုမလိုက်ပါလေကိုပဲမလိုက်ဘူးလို့ထင်ကြမှာပေါ့နော်အဲ့လိုမျိုးစိုးရိမ်တာအဲ့လိုတချင်းမျိုးလေးတွေလည်းပါတယ်အခုပဲဒီဘက်ခစ်ပုံစံမျိုးတွေပြန်ပြီးတော့ပြောင်းတီးထားတဲ့ဟာလေးပေါ့နော်အဲ့လိုမျိုးလေးမရှိဘူးဟိုမမေသားတော့ဘယ်လိုခေါ်မလဲသူ့ရဲ့ဖြူတီဆိုပြီးတော့အတန်းဒါကြားလိုက်လို့ရှိရလူတိုင်းမှတ်မိတယ်သူ့ရဲ့ပင်ကိုယ်တန်လေးကတော့ရှိပြီးသားပေါ့เนาะအသက်ကြီးလာတဲ့အတွက်ကြောင့်မို့လို့အရင်တုန်းကတော့အရန်အားဟိုတိတ်ပြီးတော့အားမဆိုင်နိုင်တာဒါမျိုးလေးပဲပေါ့เนาะဒါပေမဲ့ဒါအခွေဆိုတဲ့ခါကျတော့ဒါဟိုကိုယ့်ရဲ့စိတ်တိုင်းညာပေါ့လေဟိုပြင်ပြီးတော့ဆိုလို့ရတယ်လေမကောင်းမချစ်ပြန်ဆိုလို့ရတယ်ဆိုတော့ဟိုကောင်းပါတယ်မှာသဘောကျ